စကိုင်းနဲ့ဒေသကြီးမြောင်မြို့နယ်မှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေရဲ့တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား၄ဦးသေဆုံးပြီး200ဝန်းကျင်အပြင်းအထန်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံပြည်သူ့ကာကွယ်ရေးတပ်တွေကနေသိရပါတယ်။မြောင်မြို့နယ်ကြောက်ရွံ့ကြေးရွာကနေထွက်ခွာလာတဲ့စစ်ကောင်စီအင်အား90လောက်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့3ဖွဲ့ပူးပေါင်းပြီးမိုင်း3လုံးခွဲကတိုက်ခိုက်ခဲ့တာလို့လည်းသိရပါတယ်။စစ်ကောင်စီအင်အား90လောက်စစ်ကြောင်းရဲ့အလဲဘဟုကိုထိမှန်ခဲ့တာဖြစ်တယ်လို့27 Revolution Forces မြင်းကြံကထုတ်ပြန်ထားပါတယ်။တေဆုံစစ်ကောင်စီတပ်သားအလောင်းတွေကိုတနည်းအားမှာမြေပြုတ်ထားခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကလည်းသိရပါတယ်ရှင်။